เนี่ยก็ก็ดูเลยอามีพี่จะเต็มอีกอ่ะเว้ยฝืนไล่ไปทีนี้ฝืนไล่หมู่อ่ะพี่ดูลุลุจ้าอะมีๆเปียวตุ๋นนี่จ้าแหละพอคอร่าเสจาหมู่ปู่ดาบออเนเนี่ยบาเนี่ยเปียวขึ้นมาเลยเปียทีนี้ฝืนไล่หมู่พอเดี๋ยวทอดกันจริงสิไม่สิโอเลยถ้าตีขึ้นมาเลยครับเนี่ยอธิกก็တော့บาเนี่ยเปียวขึ้นเลยสรอธิกก็တော့ดีก็ตุ๋นอามีฝืนไล่ได้อะพอมาจนอกุเลชิดาจนลุงเนี่ยเตียวอเนเนี่ยအရင်ဆက်မိတယ်။ဘာဖြစ်လို့လဲဆိုတော့ဒီချင်းဒီကာလမှာပုပ်ကိုရေးရဒီလိုဖွဲ့စည်းတီးကြတီးထောင်တာမလုပ်သင့်ဘူး။ဒါကကျွန်တော်တို့ဒီဒေါ်လာရေးထဲမှာဒီမကပဲနဲ့ဒါကသမိုင်းတစ်ခုအနေနဲ့ဒါတွင်ကြံရမယ့်ကိစ္စဖြစ်တယ်။ဟိုဒီလိုအချိန်မှာကညီညီညွတ်ညွတ်နဲ့တစုတစည်းကသွားမယ့်အချိန်ဖြစ်တယ်။ဒါကိုသူ့လမ်းသူ့ဖောက်ငါလမ်းငါဖောက်ဆိုပြီးတော့မှတီးကြခွဲထွက်ပြီးတော့မှဒါတီးကြလှုပ်ဆောင်တာတွေကဒါကျွန်တော်တို့အနေနဲ့ဒီကရင်အမျိုးသားတရက်လုံးအနေနဲ့ကျွန်တော်တို့ဒါညီညွတ်မှုမရှိဘူးကရင်နေဆိုတာညီညွတ်မှုမရှိဘူးဆိုတာပြသနေတဲ့လက္ခဏာတစ်ခုလို့ကျွန်တော်မြင်တဲ့အပေါ်မှာဒါဝင်ရအဆက်ရအဆက်ရမိတယ်နောက်တစ်ချက်ကဒါထောက်ခံခြင်းရှိမရှိဆိုတာကတော့ဒါကျွန်တော်တို့လူအနေနဲ့ကတော့ထောက်ခံစရာအကြောင်းမရှိဘာဖြစ်လို့လဲဆိုတော့ဒါကကျွန်တော်အနေနဲ့မြင်ပါတယ်ဒါပုပ်ကူရေးပဲသွားတာစစ်သားတရားဟာစေရဥပဒေစေရကျင့်ကိုနားလည်ရမယ်။ဒါတွေကိုပြန်ကြည့်ရင်သိနိုင်ပါတယ်။ဘာကြောင့်ဒီလိုမျိုးတရားဖွဲ့စည်းလိုက်တာလဲဆိုတဲ့ဟာကိုသိနိုင်ပါတယ်။စစ်သားတရားကစေရဇိုးဝိကျူးလွန်မှုရှိခဲ့မယ်ဆိုရင်တော့စစ်ကပေးတဲ့အပြစ်ဒဏ်ကိုခံရမယ်။ဒီစစ်ကပေးတဲ့အပြစ်ဒဏ်ကိုမခံဘဲနဲ့ဒါကိုတရားဖွဲ့စည်းပြီးတော့မှတီးကြပြန်ပြီးတော့မှပုတ်ကူရေးရပုတ်ခတ်တာတွေကတော့ဒါလုံးဝကျွန်တော်တို့ကမဖြစ်သင့်ဘူးဒါကြောင့်လည်းဒီကော့တူလေးအာမီဖွဲ့စည်းလိုက်တဲ့အပေါ်မှာကျွန်တော်တယောက်တည်းအမြင်နဲ့ကျွန်တော်အမြင်နဲ့ကတော့လုံးဝဒါထောက်ခံစရာအကြောင်းလည်းမရှိဘူးလက်ခံစရာအကြောင်းလည်းမရှိဘူးဟုတ်ကဲ့ပြည်သူတမားရဲ့ပုံကြီးနောက်ထပ်မိကုန်လေးကတော့ကိအမျိုးသားအစည်းအရုံး KNU အနေနဲ့ NCA နဲ့ပတ်သက်ပြီးစောင့်ရနေမှုပေါ်ကိုဒါပေါ့ဒီလူမှုမီဒီယာကြီးအများမှာအမျိုးမျိုးဝေဖန်ပြောဆိုနေကြတော့လည်းတွေ့ရပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကော်ပိုရိတ်စီတောင်းမှုပေါ်တာပေါ်ရဲ့အမြင်ကိုလည်းသိပြရစီခင်ဗျ။အဓိကတော့ဝေဖန်မှုတွေကတော့ကျွန်တော်အများကြီးတွေ့ရတယ်ကြ။ဒါပေမဲ့ဘယ်လိုပဲဝေဖန်နေပါစေအဓိကကျွန်တော်တို့သွားနေတဲ့ဉာဏ်ရှင်ကျွန်တော်သွားနေတဲ့မူဒီ KNU ရဲ့ချက်မှတ်ထားတဲ့မူဝါဒတွေ KNU ရဲ့ချက်မှတ်ထားတဲ့ဉာဏ်ရှင်အဲ့ဒါကိုပြန်ပြီးတော့သိဖို့လိုကျွန်တော်တို့ရဲ့မူကျွန်တော်တို့ရဲ့လမ်းစဉ်ကဖိနှိပ်မှုကံလူတားစားအားလုံးလွတ်မြောက်ဖို့အတွက်ကျွန်တော်တို့ကသွားနေတာဖြစ်တယ်ဒီအပေါ်မှာနောက်တစ်ချက်ကဒီလူသားတိုင်းကကြီးဝါတဲ့ဒီမိုကရေစီရဲ့အမြင့်တာရကိုလူသားတိုင်းကဒါခံစားခွင့်ရှိရနောက်တစ်ခုကနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုပေါ့ဒီနိုင်ငံထဲမှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်ဒီလူတွေအားလုံးဖွံ့ဖြိုးတိုးတက်ပြီးတော့မှဒီနိုင်ငံကိုဒါဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ဆိုတော့ဒါဉာဏ်ရှင်တွေရှိမူဝါဒတွေရှိဒီအပေါ်မှာ NCA လို့ပြောလိုက်တာ ਨੇ တော်တော်များများသုတ်ခတ်ကြတယ်ပြောဆိုကြတယ်ဒါကျွန်တော်တခုချင်းစီကထောက်ပြမယ်ဒီ NCA ကမြူးဒေါ်လာရေးမဖြစ်လာခြင်းတည်းကကျွန်တော်တို့ဒါရှစ်ကောင်စီနဲ့ဒါ2012မှာကလေးကအပြစ်ခတ်ရေးစေသဘောတူစာချုပ်လက်မှတ်ထိုးခဲ့တယ်ဒီ2021ခုနှစ်မှာရှစ်ကောင်စီကအာဏာစသိမ်းတယ်စစ်ကောင်စီအာဏာသိမ်းပြီးတဲ့အပေါ်မှာကျွန်တော်တို့ဒီကိရင်မျိုးသားအစည်းအရုံးဒါဘိုဟိုအနေနဲ့ဒါစတိတ်မန့်ထုတ်ပြန်တာတွေရှိတယ်။ဒီအာဏာသိမ်းမှုကိုလက်မခံနိုင်ဘူး။ဒီအာဏာသိမ်းတာကိုဒါသဘောမတူဘူးဆိုတဲ့ဟာကိုစတိတ်မန့်ထုတ်တာရှိတယ်။ဒါကိုကြည့်ချင်အားဖြင့်ခင်ဗျားတို့သိနိုင်ပါလေ။သိနိုင်ပါလေ။ကျွန်တော်တို့သွားနေတဲ့နိုင်ငံရေးလမ်းစဉ်ကကိုဂျိုးအတွက်လားဖိနှိပ်ခံလူတန်းစားတွေအားလုံးအတွက်လားဆိုတာခင်ဗျားတို့သိနိုင်ပါလေ။အဒီပေါ်မှာပဲကျွန်တော်တို့ကဒီအနာသိမ့်ပြီးတဲ့နောက်ပိုင်းမှာမြို့တွင်းထဲမှာစက်ပြတ်မှုတွေဖြစ်လာတယ်
ดีพอมาแล้วจะนอรู้ดีแค่นี้โอ้ยอุ้ยอุ้ยสองมือนี่เนี่ยถ้ากูคุลงกูเนี่ยปีได้เลยมาดูกูอ่ะดีกูคู่กันกาบเวนไงอ๋อเลยกินยาเด็ดเต็มชาปีแค่เลยย้อนไม่ส่วนดี MCA โอ้ทุ่นทุ่นเนี่ยพี่ย้อนนี่จ้าละ MCA ก็แต่แกนั่นจ้าละจะนอรู้อ่ะเจ็บเปียดอะไรจ้าถ้าเป็นแม่ NCA ยังเจ๊ยังมีคู่พี่ดอมจะนอรู้อ่ะดีตัวลายเยี่ยวเปลี่ยนไปแต่มวยอะไรคำทุนน้ำมูดเนี่ยย้ายยินสัญญาเราจะนอรู้ด้วยอะไรดีพอมาแล้วจะนอรู้ด่าจะคู่เทโรแต่จะนอรู้ด่าพาไปเล่าเล่าด่าวิพังมูดปกคำมูดเราสิมาไปแต่จะนอน่าเลยเลยตีเลยดีพอมาแล้วแต่บอกว่าจีสวนเนี่ยไปจะนอรู้อ่ะด่าแค่ตั้งเงินพี่เอ็มส่วน MCA ก็สิ่งก่อนสิตัวตัวมีๆวิพันจ้าระบอดี MCA ลูจีเรีย MCA ล้นล้นนี่จ้าเลยสิ่งก่อนสิน่าไล่นี่จ้าเลยท่านดีลูจีเรียดีมูพับเพียบีดอดี MCA แรงจังใจน่ะกว้างไม่ส่วนทีเว่ต้องไปในแต่จอลงอ่ะสิ่งก่อนสิอยู่ต้นแล้วบุไปรู้มั้ยพี่หลานไหนจะจำชื่อดาเตชะต้องตัดหน่อยบ่เนาะเตชะต้องนะถ้าจะပြောจินน่ะก็ NCA ก็อัตแต่ไม่ซี้ดอดาก็โหดีอานาไปพี่กระเดะดาแม้ DMC โหจนเราอ่ะบันปะพี่တော့มาดาနိုင်ငံရေးกะซ่าอ่ะบ่เนี่ยဒီဘုံမှာနိုင်ငံရေးกะซ่าอ่ะအဲ့ဒါကြောင့်မို့လဲဒီခဏလေးချိန်ဒီအာနာရှင်ကိုအခုဟိုမြေပြင်မှာတော်လန်နဲ့တိုက်ခိုက်တယ်အာနာရှင်ကိုကြောက်ဒီအာနာရှင်ရဲ့ထောက်တိုင်တွေကိုဖြိုလွှဲနိုင်တယ်ဆိုတာအစီရပြောကမကင်းပါဘူးအစီရပြောကမလို့ဒီလောက်ဆိုရင်ဒါ NCA ဒီစစ်ကောင်စီရဲ့အလုပ်ကိုလုတ်မလုတ်စစ်ကောင်စီရဲ့ဟိုနှောက်လိုက်ဟုတ်မဟုတ်ဆိုတာကတော့ကိုယ့်အကူစဉ်းစားပြီးတော့ဆုံးဖြတ်နိုင်မှာပေါ့ဟုတ်ကဲ့ပါဘိုးကြီးเนี่ยဒီနံပါတ်3မိကုန်းလေးကတော့ဒီဘိုးချုပ်နေသားများကနိုင်ငံရေးမလုပ်ဘူးစစ်ဘက်တိုက်မယ်လို့ဒါကျွန်တော်ကြားသိရပါတယ်နိုင်ငံရေးဥဆောင်မှုခိုင်မာတဲ့မူဝါဒမရှိတဲ့တော်လှန်ရေးအဖွဲ့ကြီးကရေရှည်မှာဘလို့တွေဖြစ်လာနိုင်ပါလဲခင်ဗျ။အာဒီဟာနဲ့ပတ်သက်ပြီးတော့ဘူရီတာဘောအနေနဲ့ဘလို့မျိုးမှတ်ချက်ပေးခြင်းပါလဲခင်ဗျ။နိုင်ငံရေးဥဆောင်မှုမရှိတဲ့လက်နက်ကိုင်အဖွဲ့ကြီးကသဘုံမဲ့လေကြ။အဖွဲ့ကြီးဆိုတာမူနဲ့ဘောင်နဲ့စီမင်းစီကန်းနဲ့ဖွဲ့စည်းရတာ။ကျွန်တော်တို့စစ်တိုက်တာကလူတက်ခြင်းလုံးမမဟုတ်တာသူ့ဘော်ရဘူးတက်နိုင်ခြင်းလုံးမမဟုတ်တာအဓိကကျွန်တော်တို့စစ်တိုက်တာစနစ်ကိုမကြိုက်ဘူးဒီအာဏာသိမ်းမှုကိုမကြိုက်ဘူးပြည်သူလူတွေစက်ဖြတ်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီစနစ်ကိုကျွန်တော်တို့ကတိုက်ခိုက်တိုက်နေတာဒီစနစ်ကိုပြိုလဲအောင်ကျွန်တော်လုပ်နေတဲ့ပုံမှာစစ်တစ်ခုပဲတိုက်ပြီးတော့မှရှိတဲ့ဒီအောက်ခြေတက်သားတွေသူတေကိုစီအသေးကြီးတိုက်နေရမယ်ဆိုရင်တော့ဒီအဖွဲ့ကြီးကတော့သဘုံပဲအဖွဲ့စည်းလို့ကျွန်တော်တို့ခေါင်းစဉ်တက်လို့မရဒါသဘုံတသားပဲအဖွဲ့စည်းတစ်ခုဆိုတာကသူ့ရဲ့မူသူ့ရဲ့ဘောင်သူ့ရဲ့ policy သူ့ရဲ့မူဝါဒသူ့ရဲ့ဥပဒေဆိုတာရှိရတယ်ဒီအပေါ်ကလည်းဒါတစ်မျိုးသားလုံးကိုစားပြုပြီးမှလားအဖွဲ့စည်းရတာဖြစ်တယ်အခုကတော့ကျွန်တော်တို့ကြားနေရတာကတော့ရှစ်ပဲတိုက်မယ်နိုင်ငံရေးမလုပ်ဘူးဆိုတော့နိုင်ငံရေးမရှိရင်ဒီအဖွဲ့စည်းတခုကတောင်းကျမ်းသူပဲကျွန်တော်ကတော့ကျွန်တော်ရဲ့အမြင်ကတော့ကျွန်တော်အဲ့လိုပဲမှတ်ချက်ပေးချင်တယ်။ကတူးလေအာမီဖွဲ့စည်းလာခြင်းဟာကိတော်လိုင်းနဲ့ရူးတော်လိုင်းအပေါ်ကိုဘလောက်ထိရက်ခတ်မှုတွေရှိလာနိုင်ပါလဲခင်ဗျ။ရက်ခတ်မှုတွေကအများကြီးပေါ့အခုဒီကတူးလေအာမီဖွဲ့စည်းလာတဲ့အပေါ်မှာအခုဆိုရင်အောက်ခြေမှာမြေပြင်မှာတွေရောဒါ online ပေါ်မှာတွေရောပြည်တွင်းပြည်ပတွေရောခင်ဗျားတို့အားလုံးကြားနေကြတာပဲ။တိုက်ခိုက်ကြပဲဆဲဆူကြပဲတူဘော်တူထိုးနေကြပဲသူ့အဖွဲ့ငါ့အဖွဲ့သူ့ဆရာငါ့ဆရာဆိုပြီးတော့မှပြောဆိုနေကြတာလေကျွန်တော်အများကြီးတွေ့ရဒီပုံမှန်လည်းလုံးဆိုစိတ်မကောင်းဖြစ်ရတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုအချိန်မှာဒီလိုမျိုးတွေးကွဲအောင်ဒီလိုမျိုးတစ်ဖက်နဲ့တစ်ဖက်နော်တစ်ယောက်နဲ့တစ်ယောက်ဒါကိုတွေးကွဲအောင်ဒါမလုပ်သင့်ဘူးကိုစန္ဒာတဲ့ဒီအချိန်မှာအများပြည်သူရဲ့စန္ဒာကိုဦးစားပေးရမယ်အများပြည်သူလူထုဖြစ်စေခြင်းနဲ့
นั่นสิ่งตัวมาเจ็บกูอ่ะกูเย่สิกูตาเจ้าไม่สนใจกูเย่ตัวอื่นเอาได้พี่จีนเนี่ยสั่นท้าอู่ตาอากงเทพอไล่ตาตาก็ฉันเอาอันนี้เนี่ยรอตาเราตัวไล่เย่มาเราย้ายข้ามมือเรียเราตัวกูสวยง่ายจุ่นี่อ่ะวิสตาร์ดีเดี๋ยวมาชิ้นนี้เนาะอเมียเพื่อนงาเพื่อนตุลุงงาลูกอะไรตัวง่ายสุดอะไรพวกมันลุงสวัสดิ์อันนี้เยอะสุดที่พวกมันเลยจะลุงสวัสดิ์เป็นกองเพียร์แต่จังหวะเลยเจ้าจีน่าก็ดีลูกเชนขามิวมาเนี่ยเนี่ยเด็กสุดเสียพ่อแม่เชมาแต่เด็กสิงห์ทองวิโรมาปีจ้าเพื่อนสิไลเดอร์พ่อมาแต่ลงว่ามันคิดเองลูกน้องเนี่ยไม่ใช่ปีสิลูกโอเคไหมครับเดี๋ยวตัวเลยมาพาวิไตเววินิจาร์เลยที่ดูอารมณ์ถ้าบุหรี่ตาบอนี่เนี่ยลุงจะเรียนสักการะป้าจิมาเลยเนี่ยที่ก็พี่จีน่ารู้คุณลุงฉันรู้ที่เนี่ยรักเราเมียว่าที่ดูดูเรียร์ได้แต่นี่นู่นนั่นที่ตัวลายมาพาวิคู่บางวิ่งเล่นนี่ได้ฉันรู้ที่อะไรแต่ช่วยจารอเลยโอ้ในงานเย่ตัวนี่เล่นสิในงานเย่ตัวนี่เล่นมือว่าได้เมื่อที่เป็นเนี่ยแต่ช่วยจารอเลยเสือสุราดีไต่ไข่ได้ฉันรู้เมียช่วยได้แล้วลุงจะใช้มือกองที่นี่พอพี่รู้เลยสุดหรอที่ก้าก็เราจะน้องพี่เจน่าก็บาเวลุลุกูต้องจะยอดแทนนี่เนี่ยวิพันลุยาเลยท็อปยาลุยาเลยแต่ใครได้เสือสุราดีจะรอได้ก็รอไม่คิดเรื่องโอ้เล่าเลยไม่เล่าเป็นหรอกนะแต่จะน้องรู้ก็กองสีจินลุลุวิพันไล่ได้เราเจ็ดมันไม่ใช่กองสีจินลุลุแต่ใครไล่ได้ก็มาจนเราอ่ะชิ้นนี้ใกล้ๆนี่แหละซาเนาะตัวละทีนี้พอมาจนเราอ่ะทောက်ปะပြီးတော့มาဒီလိုမျိုးလုံးတင်มาတယ်ဒီလိုမလုံးတင်ဘူးဒါစနစ်တကြလေးနဲ့ทောက်ปะဆွေးနွေးပြီးတော့ဝေဖန်သွားမယ်ဆိုရင်ကျွန်တော်တို့အနေနဲ့အများကြီးဒါဒါအကျိုးထွန်းလာမှာဆိုတော့သိရအခုကလို့မဟုတ်ဘဲနဲ့ဟိုကတိုက်ခိုက်တယ်ဆဲဆူတယ်အဒီမှာသူ့ဂိုင်ငါဂန်သူ့ကနာငါကနာနေ꿰ပြီးတော့အချင်းချင်းအဲမှာတိုက်เสียပုံရံသူမတိုက်ပဲနဲ့အချင်းချင်းတွေတိုက်ခိုက်နေမယ်ဆိုရင်တော့ကျွန်တော်ပြောရင်းလေကဒီတစ်သက်မပြောနဲ့နောက်ဆက်တက်ခင်ဗျားတို့ကြုံရလို့မြောက်မှာမဟုတ်ဘူးဒါကျွန်တော်ကရေးပြောရင်းကျွန်တော်တို့ဒီကျွံဘဝကနေဒီအာနာရှင်ဘဝကနေမြန်မြန်လို့မြောက်စီချင်တော့ကျွန်တော်စကားအားစီချင်တာကတော့အတိအကျဒီမတိုက်ခိုက်ပါနဲ့ဒီလှုပ်เสียရှိတာကိုလှုပ်ပါปั่นโบนั่นก็เราปั่นโบว่าทอดปะว่าวีทันนะครับแล้วก็